ချို့ကပြောရပေါ့နော်မိမဒီလိုမျိုးဖြစ်နေရယောက်ျားကမပြောဘူးလားမဟုတ်ဘူးယောက်ျားကစာဒီလိုဝကိုင်းတယ်အဲ့အရင်တော့အဲ့တင်လှည့်ပြရယ်တင်လှည့်ပြရယ်ဆိုတာလည်းပဲအဲ့ဒါလည်းပဲကိုပဲအကြံကိုပဲသူ့ကိုပြောတာတင်ပြစရာရှိတာတွေကိုနည်းကလေးမျိုးဖြစ်ခင်မှာတင်ပြအခုကလေးမျိုးဖြစ်ပြီးသွားပြီကိုနည်းတင်ပြလို့မရဘူးကျွန်တော်ကဒါကွာတချင်းရိုက်ကူးရေကျွန်တော်တချင်းနောက်တစ်ပုတ်ပေါ့နော်ဟိုဒီလ30ရက်နေ့ထွက်မယ်တချင်းပေါ့အဲ့တချင်းကိုဒီနေ့ရိုက်နေတာအဲ့ဒါဟိုကသူ့နာကုန်းစားအောင်ပါလေအဲ့ဒါဟိုအမိုက်ကောက်တဲ့ကလေးတွေနဲ့အဲ့ဒါရိုက်နေဟုတ်ကဲ့ဟိုကပေါ့တချင်းနေဖန်တီးတချင်းနေဖန်တီးပြီးတာတော့ကြာခဲ့ပြီပေါ့နော်3နှစ်လောက်ရှိပါပြီဒီ series ထွက်မယ်ဆိုပြီးတော့လုပ်ခဲ့တာပေါ့နော်ကဘာမီတေးဆိုတဲ့ reggae series ပေါ့နော်ဟိုဟိုလူငယ်တွေကြားမှာ reggae music ဟိုဖြစ်ဖို့အတွက်ဟိုနော် reggae album လုပ်မယ်ဆိုပြီးတော့အစိုးရတွေကလုပ်ခဲ့တာ။ဟောဒါပေမဲ့ series ကမထွက်ဖြစ်လိုက်ရဘူးနော်။အခြေအနေအကြောင်းကြောင့်ရရောအခြေအနေတွေကြောင့်ဟို series ကမထွက်ဖြစ်တော့ဘဲနဲ့အခုတပုတ်ချင်းစီပဲရိုက်ပြီးတော့တင်သွားမယ်။ဟိုစဉ်းစားထားတာတော့အခုတလောက်ကိုတပုတ်တင်ပေးနိုင်အောင်ကြိုးစားနေတယ်ဟုတ်။အမြင်ရောလား။အမြင်ရော तू ကအမြင်နဲ့ तू ပဲဟိုသူ့ကို तू လည်းပဲ तू ပဲစဉ်းစားတယ်ကို့အတွက်လည်း तू ပဲစဉ်းစားပေးရဆိုတော့ကိုကပြောရမယ်ဆိုအရင်တော့ဟိုတိတ်မပြောတတ်ဘူးကို့ကိုဆဲဆရာတင်ထားရတာလေအဝိစာလည်းကိုပဲယူပေးရတာအဝိစာအပြင်တစ်ခေါက်သွားမယ်ဆိုလို့ရှိရင်အာခေါင်းကနေခြေထောက်ထိရာ तू ကိုစဉ်းနေဟိုလည်းဝတ်လက်စာအာပြီးတော့ဒီ accessory ပြီးတော့တဘောလုံးဝတ်မဲ့အဝိစာစာ तू ပဲအကုန်ဟိုဒီနေ့မှန်အစအဲအကုန်လုံးဝယ်ပေးရတော့ဖနက်ကအစားအကုန်လုံး तू ပဲစင်ပေးရပါဘော။ဟုတ်ဆိုအဲ့တော့ကိုခေါင်းချုပ်တက်တာတချို့ကတော့အာငါကိုယ်တိုင်လောက်ရမှာ။ तू ကတော့ဘာဖြစ်လို့လဲမသိဘူး။ကိုကိုယ်တိုင်လောက်ရမှာတဲ့။ तू များပြောပြင်ကိုတော့ခေါင်းချုပ်တက်တာလေးရပါ။ဆိုတော့ဟိုကိုစီကလည်းဒီနေ့လိုက်ဖက်တာလေးကိုအမြဲတည်နေတော့အဲ့ဒါတည်းမဟုတ်ဘူး။အဲ့ဒါတည်းမဟုတ်ဘူး။ तू အခုရောင်းနေတယ်ဆိုတော့အခဲကြီးလည်းပဲစီးလုံကြီးဆိုလည်းစီးလုံကြီးပေါ့နော်။ဟိုပိုးတယ်တွေဆိုလည်းပိုးတယ်တွေ။ချိတ်တွေဆိုလည်းချိတ်တွေပေါ့နော်။အဲ့ဒါကြီးပွားရွေးရင်လည်းဒီဇိုင်းတွေကိုကျွန်တော်ပဲရွေးတာ။ तू မပါလို့မဖြစ်ဘူး။မြင်းနဲ့ तू ကိုခေါ်တယ်။ပါပဲလုံလို့ဟိုပေါ့တချို့ကတော့အလိုလိုယောက်ျားလေးဆိုမလိုက်ချင်ဘူးလို့ပါ။ तू ကမျက်နှာပဲလုံမလား။လက်သေးချေသေးပဲလုံမလား။ဘဲမဆို तू ကမြင်းနဲ့အကုန်လိုက်တယ်။စိတ်ရှည်လက်ရှည်တယ်။ပြီးတော့အဲဆိုင်တွေပါတယ်သွားရင်ကလေးမလေးတွေကလေအမအောင်မပြတော့ဘူး။ကိုကြီးရှိယူသွားတယ်။အဲကိုကြီးရွေးပြတဲ့အရာဝါတဲ့ပိုးစံနဲ့အဆင်ပြေတော့ဆိုပြီးတော့ကိုကြီးကိုပဲမြင်းနဲ့ရွေးခိုင်းနေတာအဲ့လိုမျိုး။ဟောစဉ်းစားကြည့်တလားဒီလိုမျိုးကြီးကင်ထားရတယ်ဆိုတာလေလက်ကြီးနဲ့တက်ကြီးဆောင်ရင်ဒီလိုမျိုးကြီးကင်ထားရတယ်ဆိုတာကြာကြာကင်ကြည့်ကျွန်တော်လိုလိုက်ကင်ကြည့်ကြလိုက်ပါလေလိုက်ကင်ကြည့်ကြအမခံနိုင်ဘူးလိုက်တစ်ခါတစ်ခါပြီးသွားပြီဆိုရှင်ဟာလမောင်းကြီးอ่ะဟုတ်တယ်ဟိုသူလရဲပေါ့နော်ကိုရီနှစ်ယောက်ကဘာလို့လို့မြင်းနဲ့တူတူဆိုတော့ဟိုကို့အလုပ်ဆိုလဲသူမြင်းနဲ့ပါတယ်အခုသူ့ရှူတင်ဆိုလဲအခုပြီးကိုလိုက်သွားမှာပေါ့တော့ဟိုအမြင်နဲ့နှစ်ယောက်အတူတူလုတ်ဖြစ်တော့ဘဝမှာဟိုအတူတူဆိုတာမျိုးလေးနဲ့ဖြတ်တန်းဖြစ်တာပါဟုတ်ကဲ့ဝါသနာပါကျွန်တော်ကငကူကလေးကကျွန်တော်ကငကူကလေးကကျွန်တော်အိမ်မှာရှိတဲ့အလုပ်သမားတွေကိုကျွန်တော်ငငယ်လေးရပါတော့ကျွန်တော်ငငယ်လေးကကျွန်တော်အိမ်မှာရှိတဲ့ကျွန်တော်ဖက်ရှင်သဘောကြတယ်ဟိုကျွန်တော်ဩစတြေးလျမှာလည်းကျွန်တော်ဖက်ရှင်နဲ့ပတ်သက်ပြီးတော့ဟို certificate လောက်တော့ကျွန်တော်ရခဲ့certificate လောက်တော့ရခဲ့တယ်ဒါပေမဲ့ diploma ရတာတော့ business နဲ့ပြီးရပါတော့အကြောင်းပြီးရတော့ business နဲ့ပြီးရဒါပေမဲ့ဟိုအဲ့ဟို fashion level တက်လိုက်သေးတာပေါ့အဲ့လိုတက်လိုက်သေးတော့အဲ့ fashion ဝါဒနာပါတာပေါ်နာပါပြီးတော့ဒီအိမ်ကကလေးတွေကိုပေးရင်အစဟိုကိုကကိုအထုံးနဲ့ထုတ်ပြီးတော့ရောမင်းတို့ကြိုက်တာရွေးယူကြအဲ့လိုမဟုတ်ဘူးကျွန်တော်ကဘယ်သူနဲ့လိုက်လဲဘယ်သူအရမောင်းဘလားအိမ်ကလေးရောယောက်ျားလေးရောယောက်ျားမဟိုဟာဟိုဟာကိုကမလေးရောဖြင်းကြီးတယ်ဒီဘောင်းမီနဲ့မတော်ဘူးအဲ့လိုမျိုးအဲ तू ကြတော့ဒါ तू ကြောက်သေးတယ်သူရောဒါလေးယူတော်တယ်ဒါနေတာယူအဲ့လိုမျိုးပေါ့နော်အဲ့လိုအကုန်လုံးစင်တာနေကြပြီကို့အမေရအစဟုတ်ကဲ့အမေကိုအဝိစားတွေပါကြီးစင်တာလေအမေကလည်းပဲဝစ်ပြီးတော့ကိုယ်ခန့်ကိုလာမေးတယ်။ကို decision ချတော့မှအမေမိုက်တယ်ဆိုတော့မှအမေကလည်းဝစ်တာ။အဲ့တော့အမေရဲ့ fashion တွေအကုန်လုံးကလည်းပဲအဲကို့အကြံတွေလည်းပါတာ။ပါတာပေါ့။ဒါပဲပေါ့ချိန်သေးတာပေါ့။အကုန်ပဲကျွန်တော်ဒေဒီစင်လဲဆိုသူအိမ်နေချင်းဝစ်တဲ့ညာကြီးဝစ်ဆောင်အောင်ဆင်။ဟုတ်အဲ့တော့တချို့ကပြောရပေါ့နော်။မိမကဒီလိုမျိုးဖြစ်နေတာယောက်ျားကမပြောဘူးလား။မဟုတ်ဘူးယောက်ျားကစဒီလိုဝကိုင်းတယ်။ကိုရဲအဲ့လိုအိမ်မှာမိသားစုလိုက်ကိုပေါ့ဘယ်လိုပြောမလဲကိုမွင်လင်းလင်းပဲဆိုတော့လေဟိုဘသူကဘယ်လိုပြောမယ်တော့ဘာလို့ဘာမှမရှိနေဘူးဟိုဘက်ဒီဘက်ကလည်းအေးစစ်စစ်ပဲတိတ်ခဲအကုန်နေခဲ့ကောဟုတ်ကဲ့ဟိုလည်းအဲ့အရင်တော့အဲ့တင်လှည့်ပြရတင်လှည့်ပြရဆိုတာလည်းပဲအဲ့ဒါလည်းပဲကိုပဲအကြံကိုပဲသူ့ကိုပြောတာကိုပဲသူ့ကိုပြောတာနင်းအားလို့ကလေးအမေဖြစ်သွားလို့ရှိလို့ရှိရင်နင်းတင်ပြလို့မရတော့ဘူးလို့အခုကလေးအမေမဖြစ်ခင်မှာနင်းတင်ပြပါလို့တင်ပြစရာရှိတာတွေကိုနင်းကလေးအမေမဖြစ်ခင်မှာတင်ပြအခုကလေးမဖြစ်ပြီးသွားပြီကိုနင်တင်ပြလို့မရဘူးအခုနောက်ပိုင်းကို तू တင်မပြတော့ဘူးလေပြိတ္တတွေကိုလည်းပဲကိုကဟိုပေါ့နော်
ပြောပြရမယ်ဟိုကို့ဒီလိုမျိုးတချို့မပြီးခြင်းတဲ့သူတွေလည်းရှိမှာပေါ့နော်ဆိုတော့ကိုလည်းပဲဟိုအသက်ရွယ်ထားဆိုတာကဟိုအသက်ရွယ်တစ်ခုအဖြစ်မဲ့ကောင်းတယ်လေကိုလုတ်ချင်တာလည်းကိုလုတ်ပြီးသွားပြီဆိုတော့အခုချိန်မှာကိုနေခြင်းတဲ့ပုံစံလေးကအခုလိုရိုးရိုးအေးအေးလေးပဲဆိုတော့ဒီလိုပုံစံလေးနဲ့ပဲကိုကနေခြင်းတော့တာပေါ့ဟုတ်တဝင်းတူတာကကျွန်တော်နှစ်ယောက်ကြားမှာရှိလို့မရှိနှစ်ယောက်သလုံးမရှိတာတဝင်းတူတာသူလည်းပဲကို့ပေါ်မှာဟဲ့ဘွဲကောင်လေးကတော့ဘယ်လိုကြည့်နေလို့ဆိုအဲ့လိုမျိုးမရှိဘူးကိုကလည်းဘဲကောင်မလေးကတော့ဘယ်လိုမျိုးလာပြောလို့ဆိုလဲစိတ်ချပါမရှိဘူးအဓိကလူနှစ်ယောက်အစဉ်ပြေကြည့်ရောလေအဓိကဘာလဲဆိုတာကိုနှစ်ယောက်စလုံးကသိထားတယ်အဲ့ဒီပေါ်မှာနားလည်မှုရှိရဲ့ဒါနဲ့ပဲရှေ့ဆက်တယ်ပေါ့ဟုတ်အဲ့တော့ဘယ်ဘက်ကနေဘသူတွေဘလို့နီးနေပဲဘလို့ဘူးကိုရီးယားဘာမှဖြစ်ဘူးအေးဆေးပဲအဲ့လိုဖြစ်နေဒီလိုကာလာကြီးမှာကိုစိတ်နှပါချမ်းသာချမ်းသာနေအင်းငိမ့်နိုင်ကြပါဘူးလားဟုတ်အားလုံးပဲစိတ်ချမ်းသာကိုချမ်းသာနေလို့ရဆန္ဒရပြပါတယ်လို့ဆုံးကောင်းတောင်းပေးပါတယ်ရှင်